တနင်္ဂနွေသားသမီးများအကြောင်းအရန်ချောတဲ့ထဲမပါပေမဲ့ရုံမဆိုးကြပါဘူး။နှကန်းအလှပိုင်ရှင်တွေလည်းဖြစ်တယ်။အိတ်တယ်ဆိုတာသူတို့ရဲ့အကြီးမားဆုံးဝါသနာပါ။အစောကြီးထားရတာလည်းတရားမောင်းနေ။တချင်းတွေဟာသူတို့အတွက်အကောင်းဆုံးတငယ်ချင်းတွေပါ။စိတ်ညစ်စရာရှိရင်ဘသူကိုမှမပြောဘဲတယောက်တည်းသာဝမ်းနေနေတတ်ပါ၏။တယောက်တည်းအေးစိနေရတာကိုနှစ်သက်တဲ့သူတွေပါ။အကောင်းဆုံးဆိုတဲ့အရာတွေကိုသာရွေးချယ်တတ်သူတွေပါ။ငွေကြီးမှလည်းလက်အရန်ဖွာတယ်။အမြဲတမ်းလူကြီးတယောက်လိုရစ်ကြက်ချင်အောင်စောင့်တတ်ပေမဲ့ကလေးစိတ်ကတော့လုံးဝမပြောက်သေးပါဘူး။ချစ်သူအပေါ်အရန်အချစ်ကြီးသလိုတယောက်ဆိုတယောက်ပဲချစ်တတ်ပါ၏။စိတ်ဆိုးလိုက်ခဏဆိုရဲသူတွေပါ။စိတ်ထဲမှာခုသွားရင်တော့ဟန်ဆောင်ပြုံးတာမပြုံးပြတတ်ပါဘူး။သစ္စာတရားကိုတန်ဖိုးထားတဲ့သူတွေမို့သူကိုယ်တိုင်လည်းသစ္စာရှိသလိုသူ့ကိုသစ္စာဖောက်ရင်လည်းအယမ်းပေါင်းတတ်တဲ့သူတွေပါ။မှန်ရဲ့လားတနင်္ဂနွေသားသမီးတွေမှန်ရင်ရှင်းလိုက်တော့နော်။